အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Donald Trump ထုတ် Stablecoin ကိုမကြာခင်တွေ့လာရနိုင်တဲ့သတင်းနဲ့အတူအာရှမှာ Bitcoin ဒုတိယအများဆုံးကိုင်ထားနိုင်တဲ့ Meta Planet ရဲ့သတင်းတွေကိုတင်ဆက်ပေးသွားချင်ပါတယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Donald Trump ထုတ် Stablecoin ကိုမကြာခင်တွေ့လာရနိုင်တဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ Donald Trump ရဲ့ World Liberty Financial ကသူတို့ရဲ့ WLFI token အယောင်းတွေကနေ$14 မီလီယံသာရခဲ့ပြီးတဲ့နောက်မှာတော့ Stablecoin ဖန်တီးဖို့စီစဉ်နေကြောင်းသိရပါတယ်။မကြာခင်မှာကျင်းပတော့မယ့် US သမ္မတရွေးကောက်ပွဲမှာ Donald Trump နိုင်မှုများနေကြောင်းခန့်မှန်းချက်တွေထွက်နေချိန်မှာဒီလိုသတင်းထွက်လာတာကြောင့် Trump တယောက် crypto industry မှာပါ pro တဲ့အစုံထုတ်ပြီးတော့စီးပွားရေးတောင်းကျမ်းတော့မှလားဆိုတာစဉ်းစားစရာဖြစ်ပါတယ်။တကယ်လို့ Trump သာရွေးကောက်ပွဲနိုင်ခဲ့ရင်တော့သူရဲ့ crypto platform တွေနဲ့အတူသူထုတ်တဲ့ coin တွေကလူစိတ်ဝင်စားမှုခံလာရနိုင်ပြီးရွေးကောက်ပွဲမနိုင်ခဲ့ရင်တော့ SEC နဲ့ဘယ်လိုပွဲကကြမလဲဆိုတာကိုစောင့်ကြည့်ကြရမှာပါ။လောလောဆယ်မှာတော့ World Liberty Financial က Stablecoin ပေးမဲ့အပိုင်းကိုဦးဆောင်နေသူကတော့ Pazo ရဲ့ co-founder Richard Teo ဖြစ်ပြီးတော့ Pazo က PAH USDB နဲ့ BUSD Stablecoin တွေကိုထုတ်ထားဖို့တဲ့အတွေ့အကြုံတွေကောင်းကောင်းရှိနေတဲ့ company တစ်ခုလည်းဖြစ်ပါတယ်။တစ်ဖက်မှာလည်း Stablecoin ထုတ်မဲ့ဆိုရင်အာမခံပစ္စည်းတွေတေချာရှိဖို့လိုအပ်နေပြီး USDC ထုတ်ထားတဲ့စာကဲဆိုရင် USDC ကို USD နဲ့တန်ဖိုးတူညီနေစေဖို့အတွက်$34.59 ဘီလီယံအထိအာမခံအနေနဲ့ထားရပြီးတော့ World Liberty Financial အနေနဲ့ဒီလိုမျိုးတေချာအာမခံချက်တွေရှိထားဖို့လိုအပ်ပါတယ်။ဒါအပြင် US SEC ကလည်း Stablecoin တွေနဲ့ပတ်သက်လာရင်အတော်လေးကိုစီစစ်တင်းကျပ်နေတာဖြစ်တယ်လို့ Binance ရဲ့ BUSD လိုမျိုးအခိုင်အမာဖန်တီးထားတဲ့ Stablecoin ကိုတောင်ပြတ်သိမ်းခိုင်းခဲ့ဖို့တာကြောင့် US ရဲ့ Stablecoin ဈေးကွက်က Trump လက်ထက်မှာပြောင်းလဲလာမလားဆိုတာကတော့စိတ်ဝင်စားစရာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့အာရှမှာ Bitcoin ဒုတိယအများဆုံးကိုင်ထားနိုင်တဲ့ Meta Planet ရဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကမ္ဘာမှာ Bitcoin နဲ့အများဆုံးပိုင်ဆိုင်ထားတဲ့ MicroStrategy ချီယာလိုင်းနဲ့လာနေတဲ့Meta Planet ကတော့အာရှမှာ Bitcoin အများဆုံးကိုင်ထားနိုင်တဲ့ဒုတိယမြောက်အဖွဲ့အစည်းဖြစ်လာခဲ့ပါပြီ။2024 ခုနှစ်ထဲမှာမကြာခဏဆိုသလိုဒေါ်လာမီလီယံနဲ့ချီပြီးတော့ Bitcoin တွေဝယ်စုနေခဲ့တဲ့ဂျပန်နိုင်ငံအခြေစိုက် Meta Planet Company ကတော့နောက်ဆုံးတစ်ကြိမ်အဖြစ်156.8 BTC ဝယ်ယူခဲ့မှုအပြီးမှာတော့1018.1 BTC ကျော်အထိပိုင်ဆိုင်ထားနိုင်ပြီဖြစ်တယ်လို့$81 မီလီယံကျော်အထိတန်ကြေးရှိနေပါပြီ။ Meta Planet ကနောက်ပိုင်းမှာလည်း Bitcoin တွေဆက်ပြီးဝယ်သွားဖို့ရှိနေပြီးအာရှမှာ Bitcoin အများဆုံးပိုင်ဆိုင်ထားတဲ့တရုတ်အခြေစိုက်Boya International ကိုကျော်တက်နိုင်ဖို့100 BTC ထပ်ဝယ်ဖို့သာလိုတော့မှာပါ။ Meta Planet က Bitcoin ကိုသူတို့ရဲ့အရန်ယင်းနှိမ့်မြုပ်နှံငွေအဖြစ်သတ်မှတ်ပြီးတောက်လျှောက်ဝယ်စုနေတာဖြစ်တယ်လို့ဂျပန်မှာသာစီးပွားရေးအကျယ်အတည်ဖြစ်လာခဲ့ရင်ဖြည့်ရှင်းနိုင်မှုအတွက်ရည်ရွယ်ကြောင်းဆိုထားပါတယ်။မကြာခင်မှာလည်း Microsoft ရဲ့ Bitcoin ဝယ်စုမဲ့အစီအစဉ်ကအထမြောက်မမြောက်ကိုသိရတော့မှာဖြစ်ပြီးတကယ်လို့အထမြောက်ခဲ့မယ်ဆိုရင်တော့ MicroStrategy တို့ Meta Planet တို့လိုမျိုးပဲအလုံးရင်းလိုက်တွေတောက်လျှောက်ဝယ်စုတာမျိုးတွေ့လာရနိုင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်လို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ free discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောသားရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။